ဇနိသာသနာတော်နှစ်2552ခုနှစ်တစောင်းမုံလပြည့်ကျော်12ရက်နေ့ညကျေးဇူးတော်ရှင်ဧကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနကချင်ပြည်နယ်နံပါတ်နမ္မဒေသ အေဇေရီကြောင့်တိုင်ဓမ္မဘိမှန်တော်ကြီး၌နမ္မဒေသဂောဇကံအတွင်းသတင်းသုံးနေထိုင်တော်မူကြအကုန်သောဘုရားမှုရှိသောသံဃာတော်အရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်းစင်လျက်မြို့မိမြို့ဖလူကြီးမင်းများအားအမှုထား၍ကချင်ပြည်နယ်နမ္မဒေသတရားပွဲဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့နှင့်တကွ နမမြို့နယ်နေသူနေသားအပေါင်းတို့မှစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောမောဂဝိပဿနာနညတာအထူးအလုပ်ပေးတရားပွဲဒုတိယညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဆ ्याम တော်နင်းဆွေနှင့်အဖွဲ့အဋ္ဌကနမ္မဒေါ်နွိနွိဟံဒေါ်သန်းမြင့်နှင့်အဖွဲ့နမ္မ နမမြို့ညောင်ကုန်းရဆရာဦးကျော်ထွေးဆရာမကြီးဒေါညွန့်စိန်တစ္ဆာရှင်မိသားစုနမမြို့ယောင်နီဆေးဆိုင်မိသားစုမိုးညင်းယောဂီများအဖွဲ့အလူရှင်များမှစုပေါင်းလှူဒန်းပြုလုပ်အပ်သောဓမ္မပူဇနီယကာလအခါသမယ၌တရားတော်နာကြွယောက်တော်မူလာကြကုန်သောယောဂီသူတော်ရှင်များအလုံးစိတ်ချမ်းသာခြင်း ကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနဲ့ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေနားတဲ့အတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှိဦးစွာ မေတ္တာပို့သပေးလိုက်ပါနော်အာမေနပါဗျာသစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်ကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွမိဘဆရာသမားတို့အားပူဇော်ကျေးဇူးဆတ်သောအခြင်း၎င်းဦးဇင်းဤမျက်မှောက်သို့ ယနေ့တရားနာကြွယောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်သောအဖြစ်ခေါ်ကြပါမှာဖြစ်ပါလေ။အာလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပော့ဆသောတတိတရားမလျော့သောဇွဲလုံးလကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာလေးမစွန့်ကြခင်ကလေးမှာ တန်တရာဒုက္ခလက်ဆက်တတ်နိုင်အောင်ကြိုးစားကြပါလို့ရှိဦးစွာလေးစားစွာနဲ့ပဲအားလုံးကိုတိုက်တွန်းပါတယ်နော်မှန်ပါပါဗျာ
tandaya dukkha lesa tanaimu. Erabandi tandara wanda dukkha do mozana thaya. Dhammaja maja uzinu turagano buddha badari. Pyoni ja zakha suye mamala. Chinyin pyoni dave. Toto tandaya sura ba kole. Tandaya sura. Shire ma pyolai na. She is so in Kishi, eat the Kushauna, Uma Sojava, the young one lari. Alan, young lady, Allah. Magui, Asashi, the Yemana, Jola, Vido, Manly, Yaute, Manly, Yaute, Demu. Naka Arigani, Bamogata, Yolavian, Demu. Mijina, Yaute, Demu. Nama, Yaute, Demu, Bolly. Elu, Demu, Demu, Tuduare, Luteoma. Tanya Kayiga, Edelu, Shijimo. ပါပြန်လေလဲနေတာဟိုဘာခေါ်လဲတန်တရာတန်တာရဝတ္တဒုက္ခတော်တလို့တွေ့ထားတန်တာရဆိုတာလဲလဲနေတာပဲဝတ္တဆိုတာလဲလဲနေတာဝတ္တဆိုတာပြန်လဲပြေးဆက်ရတာကိုပြောတယ်နော်အဲ့တော့တန်တရာကလဲနေတယ်ဆိုတဲ့အတိုင်းနိုင်တခါရှုံးတယ်မြင့်တခါနေတယ်လေ ตันเตยะตะควยมาดีใต้มั้ยเมียนไล่เมียนไล่มวยไล่เมียนครับพี่เนี่ยเมียนครับดีใต้ล่ะแกจ้ะแล้วอย่างเตียนข้องสินโหถิมะติมั้ยไปถ่าเนาะถิมะติมั้ยอกุโตลงนี่แต่ปกโกนี่มะก้าวหมู่ลงนี่แต่ปกโกนี่ลงนี่ตรงเนาะไม่ติดดีกว่า မသိတာကလည်းပညာမဲ့လို့မသိတာတကယ်ကတော့လုံးစင်ကလေးကယင်ဆင်းရဲနေတယ်သူတစ်ပါးဆင်းရဲကြောင့်ကြံစီသူဟာဘယ်သူယင်ဆင်းရဲလဲကိုယင်ဆင်းရဲတာအဲ့တော့ပညာမဲ့တော့မသိကြသေးဘူးပေါ့မှန်ပါဗျာအခုလဲဆိုတော့ကောင်းတို့ဦးဇင်းတို့တို့ပြန်စဉ်းစားကြည့်အောင်ယခုလို့ဘဝဇိုးကြီးမှာအဖက်ဖက်က ပစ္စည်းယိုယွင်းနေတဲ့ကာလမှာငါတို့လူလာဖြစ်နေတာဘာကြောင့်လဲအတိတ်ကအကြောင်းမကောင်းခဲ့ဘူးအဲ့တော့အတိတ်ကသူတစ်ပါးကိုနှိပ်စက်ခဲ့တော့အခုနှိပ်စက်ခံရသူတစ်ပါးကိုပိတ်ပင်ခဲ့လို့ခုပိတ်ပင်ခံရဟုတ်ကလားသူတစ်ပါးကိုစိတ်ဆင်းအောင်ပြုတ်ခဲ့ဘူးလို့ရှင်းလား เออตรงกลางนูก็เล็ดด้วยคันได้ยะพี่ดาถี่နေတာကိုမသိသေးဘူးမှန်ပါပါရှင်းလားရှင်းပါတယ်ခုခွေတို့ကျွတ်တို့မြန်မာပြည်သူပြည်သားအားလုံးကန်တူအကျိုးပေးပဲမှန်ပါပါဒါတို့ချုပ်နေရာတွေကြတော့သွားတယ်ဦးဇင်းတို့သွားတော့ရှမ်းပြည်ရောက်သွားရင်ရှမ်းနေရသူတို့ကိုအနေခံရတယ်ဒီလိုပြောတယ်မှန်ပါပါကရင်ပြည်နယ်ရောက်တော့ကရင်နေရာလဲသူတို့ကိုအနေခံရတယ်တဲ့ကယားပြည်နယ်ရောက်တော့လဲကယားတွေလဲမကျေနပ်ဘူးတဲ့နော် โอ้หมอมีเนี่ยยောက်တော့หมองก็แลไม่เจริญเลยนะยักไข่ก็တော့แลตัดฉินล่ะเด้บะมาฤาเด้เนาะเออแล้วมึงโนบะรู้ยันเทินโลลงโดบะมาฤาก็มึงโนหลูมึงโนแท้ตาเด้เทินโลล่ะโลบะมาแลไม่ฉ่องมูเอ้อาลุกันดูอโจไปดิบากว่าโลอาจารย์ไม่ก้องแก่จ้ะโลอาผู้นี่ตะบี้ลงนี้กันดูอโจไปขึ้นไหนบ่ล่ะเด้ เนาะရှင်းနိုင်ပါမလားဆိုတော့အခုတရားပွဲလာတဲ့ပရိသတ်နဲ့ပွဲလမ်းသမင်သွားတဲ့ပရိသတ်ဗရင်ကများမှာတယ်။ແມ່ပွဲအတူတူကြီးကြတဲ့လူတွေလူရှင်တော့ကဟာသာလေးလို့ရည်ကြတော့တယောက်တည်းရည်လာအကုန်လုံးရည်လာ။ဘယ်သမီးကလွမ်းပြတော့တယောက်တည်းငိုသလားအကုန်လုံးငိုသလား။အဲ့ဒါကံတူအကျိုးပေးပဲကွာ။ရှင်းလား။ရှင်းပါဗျာ။ကဲခု လူတို့တယောက်ပျက်စီးတာတွေ့ရရင်ဟာကောင်းတယ်အဲ့လူသေးတာကောင်းတယ်အဲ့လူဒီလိုပျက်စီးမှကောင်းပါလို့တတိုင်းပြည်လုံးကများဝါမျှဝါသာလုံးလိုက်ရင်တပြည်လုံးကံလူအကျိုးပေးပဲရှင်းလားသဘောကပေါက်သလားအဲ့တော့ဦးဇင်းတို့တို့တော်ကောင်းတို့မှာတော့ဖြင့်ဒါပြုသူအသစ်ဖြစ်သူအဟောင်းတို့အဟောင်းကြီးတို့ဆက်နေရတယ်ကျွေးသစ်မတင်ကြစေနဲ့ မသိမိုက်မသူတွေအသစ်လုံနေကြတဲ့အတွက်တော့တနာပါတယ်မှန်ပါဗျာ
no? Tidur ini nafas ini no kau nabo, nafas ini no doma dana ini, no? Kursi yang nafas itu kita biar ada, asyik macam si ni, cima di mana saya, macam kena di bu kau ni, ni mager jenah, saya dah baik kau ini mama mada dah biasa, wibri dari no aku wadah. Begitu ingat itu dah demi mianu saya tak, mami melayu, mabos sabene, mimi kugu, wibadana suja, dani apa, piubinya, tingtingnya, sangsauja, besar dia nyawzau layau sedek, kajama ngaro ni zone ni lu, ati zuro dia ro mabelu, wibri dari non lalu mataya jim cijia gundi. Ma ahu wotha ma pshitya vazi ne lu Phayaga A chengjeng maal Ero sinzaam Tiya nyong zhao layao se de khaja ma sur TV Tiro me suin kan soyo la lu di ma Kan ne lu tiya Kan ne ye nyang ala mwe vipya Kan kao ma Kan te ma Kan sinche ma ติดชาลูกแต่ช่วงว่ามาพิวเสียมลูบลูบีตัวเมลูพิวอะไรลูเรียสิได้ละเนาะเมลูมาบีไหนบุก้าวเอาลูมาก้าวมาพิวร้องอะก้าวมาอะเจ้าก้าวมาอะเจ้าอะเส้นเจ้ามาอะเจ้าอะลมยาวมาจะให้ท่องท่านละงาท่องท่านละมุลาบยามีปัญญาสิ บริษัทสมบัติปุตตมุปปาจิลักษณ์นี้ลีกงคันไม่บ้าดาบายเลยจะพี่รอรู้เย่ขันดาพิเศษบริษัทสมบัติสุราเจ้าเนี่ยเจ้าจีเรนี่มาอวิชาพิเศษอวิชาพิเศษอวิชาเจ้าติงการะเจ้าติงการะพิเศษ ติงการะกาเจ้าวิญญาณะปิเสียวิญญาณะเจ้านามรูปะปิเสียนายกะเจ้าตาลายนะปิเสียตาลายนะเจ้าปัตตาปิเสียปัตตากาเจ้าเวทนาปิเสียเวทนากาเจ้าจนาปิเสีย จนาเบสยาจนากาเจ้าอุบารณาเบสยาอุบารังกาเจ้ากามาบัวเบสยากามาบัวกาเจ้าจาติเบสยาจาติกาเจ้าสระมันนั่นอะไรอย่างก็ต้องการบริเดวะดูกาดอมันนั่นอุบายาซะมาลาอุล่ะเฮ้ยดีมากดีมากจี Now so Nigong Chodo me Soro Belo Dara Wabibye Kobyu Dara Kudo Agudo Ajuri Laroma Kudo Byu Dara Dure Jara Nayathaji Rename Nabani Seme Pyoziya Shunziya Ayung Nui Jozo Mure Laroma Da Gaune Lude Ma Gaune Lude Jara Lude Jara Lame Khoine Jire La Jome Da Nyonjire Kain Dara Ngaye Dara La Jome Mi ho ho, tau ni me, eh nanti kan ni, syakli dili dili ni, ye ye soi no, dan ngeye tu ada mah, di jari? Sini lah. Tepuk apa ke lagi? Eh, apa ya, syakli biar tu ada malam ni, baik jawab sini bi. Tepuk apa ke lah? Eh, hari cincang mah, kewa yubah lu lu dok. Maya lo, wuuu, adika piu ke dekang, leh aku jomu bayu lah. Bila ada tema ni, ni mah, say gong si dia lu, say so si dia lu, Adakah acuh beliau, loba jitu, doa jitu, di dim siula? Hei, dia ni mah dia mah koko koko piu piu jalan, dia mah piu piu lalu kau ni luam siula. Ma piu ma piu mah so ni lalu dia. Hei, ni mah dia mah piu ni acau mau mudi video acuh, pe mah. Hei, acau ni acuh sesa pi pe ni dah, madup si senai mih. Tapi lalu ye, kanda si sen ti cap si, no? Koko ni le yang warm lalu tu lo, tien le yang warm tu. Tapi ni le yang warm lalu yang macam ni. Walau tu ini lalu, kau lalu, net lalu, macam lalu. No? Jadi so ini,
Dabajile. Abiroro ye khanda phisin tichang lo. Taitin jare diyari. Abiroro do e khanda phisin. Shinra. So why ni mabhine? Edi lao. Seya lo delu manya mu. Huh? So why ni miye dana dabajile lo meba mala. Tawo bahadala. Let these so be a lagamo. That's all like and she's a lalo me. The Bobana, Baya Mulumhobu, Machi de Babu, Yora. That lagani is a wine, maybe it's a wine, we babla. Shinano, Daba Yile. Now, Mata, Diboma, quite a little cha hole. Jinadano. เอ้อคณะภิเษณเปลี่ยนจี้ไล่တော့อาจารย์เนี่ยอาจารย์ชื่อเองอาจารย์ชื่อเองอาจารย์ชื่อเองได้จ้ะพี่เนาะเอริมาสรามรณะบิยโตกะมริเทวะดุขะโดมนัสสะอุปายาสะมะลาอูล่ะเบลูลูนี่ล่ะเลยเอ้ตะบี้เราจี้มะลาไล่เนี่ยโอ้เนาะ မကောင်းမှုပြုတ်ချသူတွေမှာလာတယ်ဘယ်လိုလူတွေလာလဲမကောင်းမှုပြုတ်ချသူတွေ Is a wine and talk up really well. Balo tell me, you get it. Oh, I don't know what my good old Lutaruga, pull on women they out. Eh? Lame, I young, look on a mate. Eight high young lady, Lama, she did a young young lady. They were what? A need that dog. A name, my dog. Do she got Lugidia, and I yoga, king and Nijare. They can eat all like a alo majavi gage, they name Mamma Nijang, Aro Dora, Meso de Ludi Dora. A good okay Jama Gajava, Ujava, Omadijan, they will love our low. Shinra, Edo, a Joshi, eh? Dejala Tima, Tida Nessa, eh? Jenyashi, my name, Matiginga, Tia Loja, Tia Masone. Tea him again, I know who. Shinra. Hello, Mania Valley. Mini, mini, Maduro. Santa, Madule. Santa, apart that can be, we do say, I am a Benny, Denny, Lenny, Jan, CD, and Yozon, Toby, low luggage. Do see the Indubian Chile. Do pay the Dwabi, do yet say, I the Dwabi. They were up, me and you are a general. Don't loan it. Don't loan it. The Ditabi Gilado. Do pay let checker. Nilagan the Bingo, Pian Ayon Butchilet. Do pay Azurogon, Pinya She, Amadama. Time to be that ego, Choda Yena Makweja Bene. Time to be that a chugo, Amadan Lulagere, me. They are alone or daughter dog movie only. They are shy to a dog, Yazu na yola. ยောက်လာတော့အမတန်ထူးကြတဲ့ပုဂ္ဂိုလ်လို့သူဒရင်တောက်တွေကဒရင်ပေးတာနဲ့ရှင်မင်းကိုယ်တိုင်ထွက်လိုက်လာတယ်မှန်ပါပါဘုရားအဲဒါမင်းကြီးတော်ပုံလေးဒါကြားပြပြောပေးတာနော်ဟိုရောက်တော့ဥပရိကြီးလိုက်တယ်ဟာအမတန်စင်ကြဲတဲ့ဥပရိထက်မြက်တဲ့ဥပရိအဲ့ဒီပုဂ္ဂိုလ်ကဒီဘုရားအလောင်းဘုရားအလောင်းတော်ကြီးသိတတ်ထားကနေတိုးတက်မဲ့ကြီးပွားမဲ့ สีเปลี่ยนเปลี่ยนเปลี่ยนเลยสุบิเฉ็ดเฉ็นทีนานซิเซ็งโทอัดมาแล้วครับกิโลหนูမျိုးซ่าแท้มาบ่จ้าวกูยักกั่วหลูจี้ดองลุตบอบาล่ะครับกูๆๆอี้ชิ้นสิโลสิมันได้บ่สิมันแล้วบ่ได้ลุ้นไหนไก่ไหนดูบดุมันแล้วบ่ได้อย่ารู้โหลจินน่ะบ่ได้ครับอย่ารู้หมอบอะไรจุติ ยักกว่าลูดีลูจี้เยโลဖြစ်လာရင်ဒီยักกว่าตายาဖို့วาပြောဖို့အေးချမ်းဖို့ตายาဖို့အဲ့ဒီလူကြီးတာဗောမှန်ပါဗျာတာဝန်မယူနိုင်လူကြီးမလုပ်နဲ့မှန်ပါဗျာရှင်းလားရှင်းပါဗျာသဘောပေါက်သလားအဲဗမာပြည်အသိဉာဏ်ချွတ်ရင်းလို့ပြောလိုက်ရတာပြောတဲ့လူတွေအကုန်လုံးငါပွားကြီးဖြစ်မှန်ပါဗျာတော့ပါတယ်နော်မှန်ပါဗျာ
เอเนี่ยมาโดดแต่ดาไม่ชื่ออกงเปียสิบ่าวเปียสิได้หลูเลยยี่ก้องส่องนี่ดาบ่เปียวมาเปียวนี่เปียวมีตัวเนาะเจ้าบ่าได้สมมาซอรี่เว้ยเอ้อน่ะบ่ดูฤาเจ้าเลยเอ้อหลูเปียวบ่รู้บ่าโดดบ่ก้องรู้บ่าอาจารย์บ่ก้องรู้อาจารย์บ่สินเจรู้สินเจรเชิญล่ะ เสียรีเบิกก็เลยเปลี่ยนอ่ะเสียรีแล้วไม่ก้องเสียรีแล้วก้องเลยลูกไม่เปียวใช่ล่ะใช่ครับดังแม้นำมามาบ่าวนะนำมาก็เสียรอยี่ดิมันก็พูดด้วยเสียรอยี่ดิมันนี่ก็เรียกอวาระคาถาลีนี่พูดด้วยจี้อ่ะเสียรอยี่ศาสนาบ่มาอำเภออำเภอเมียนสิบ่า ตัวเราเนี่ยมิตรศาสนาเรียกอุเซนโดมาดีเอเซดีเจ้าหน้าที่เตรียมห้องกันยาลุเลยเอ็มดามาเจสุเตนเนี่ยถ้าเสียรอยี่ดิมีความเมียนจีลุแต่ช่วงนี้อะไรจะเราโกยดีตาแต่ช้าอยากก็เสียรอยจ้าลายมาใจกูตัวเราห้องไหนล่ะสุดมโหนไหนเนาะเช่นละบาปโยรู้สุดเราอุดอยู่เสียก้าวมาเลยเอร่าเบียกก็กูรอเรื่อยสุดเราเนาะเช่นจ้าลายมีความเมียกูรอเรื่อยส่องในรูมุลเนาะเอร่าฮะ แล้วอะไรไม่รู้งวยดีบ้าเราอยู่ตัวจ้ะมาปีเดียวละดีลูลาเนาะไอ้เรื่องจะมากรีการ์ดบ้าเราเนี่ยเลยบ้าเราจูสองเนี่ยเลยอเมียจูสองดูฮะอเมียเอาลูลูลูเรื่องนั้นเลยลูบ่อเลยจีนโยลูบ่อเลยเช่นละเอ้ยเอร่ามาเจนนั่นเด็กพงศ์นี่เด็กชีเด็กเด็กนามามาบ่าวเนาะนามาเดียโมกองยองมาเบียวไหม ตบบาลล่ะเอ้ยนะเอ้ยเราเสียดีไปมาเลยบาลูนี่จะเลยบงรู้กูจีลาลาบะปอมยาเย่เนาะเชฟพงศ์นี่จับพงศ์นี่เบรนพงศ์นี่เอไอเคลเล่พงศ์นี่สุดาดาตานาเปลี่ยนดีละเอ้ยเราดาตานาเพี้ยดีดาตานาเนี่ยมาใส่ยังฮะลงมาเอ้ยเราได้มาเปล่าปริยาปริบะดีนักขุดาเลียนเจ้าดีนักขุดทั้งสองในดูมาตั้งกันเช่นนั้น ปริยาเลมาลุปริบะเลมาลุยตังกาเดมากูมาเปล่าใช่ไหมล่ะเอ้ยเราอุดมเองลาบอยู่เลยจีกูกว่าจ้ะใช่ไหมเนาะดูอเมียนซูสินเจอองจูซามาเชิงมีอยู่ไม่ใช่เอเยนเดว่างั้นเราไม่เนี่ยก็มองด้านยี่วันตัวละดีเดมล่ะเอ้ยเอ้ยอาซาไม่ใช่ดีเนาะหลังจากนี้เราปวดตัวไป เนาะนอกจากขณะขณะตาเวียนดีลูดีแล้วผิวกาผิวกาจ้าเราไหมเฮ้ยผมมาแล้วเกษยิ่งพิวเกลี่ยเอ้ยไม่รู้ว่าจะหัวลูดีจะชุบไปเลยจ้าเนาะเฮ้ยเช่นละนอกจากจะข่าวเวียนเนาะแท้แล้ววัวเสียมชีเอาแล้ววัวเสียมชีพี่ดอกไหมเช่นละก็บอกเบาๆละอากงเตจินโซเตกงดอกไหมแต่ที่ท้าจ้าเออเอริอันเดียร์ไปบ้านลูกจงละ ตีละเจ้ามังกรโลตีจาราชีเดียยามาพีเนี่ยมาเลยตีละเจ้าโกจินตียารีเปลี่ยนละจ้าลูกเช่นนั้นเนาะก็มีเดี๋ยวเราก็บอกอาซาตะเนาะเดี๋ยวเราก็ต้องเชิดอาสุรพระเจ้าเทสวยเนาะอาซาตะเอ็ดลูเนี่ยพยายามเดียนาเราตุมาอีจามุลียาบ้าตัวต่อไปบงการเราลดละคุณก็ยังมาชีบันเนาะ แต่แกด้วยจริงเนี่ยเล่นด้วยมาอยู่ในส่วนนี้เนาะwww.เนาะล้อฮะกูมีดอกอาซาตะดอกก็มาจีบใช่ไหมล่ะอันนี้มาตัวบีเอ็นดับยูลลุยยาเลยตีจับเอาดูขันเนี่ยละดูบีดูตีบีมาขันเลยมาดีไหมมาขันใช่ไหมล่ะไงเยี่ยวดอกมาเลยดีบัวดีโกซันน้าบัวน้ากูขันทำอะไรเล่นด้วยลูกจีไรบ้า กูพิวเรอหมู่ตีบีมาขานเนี่ยไงยาดาเรียพิวบีมาตัวเองละเช่นละผู้มาตีบ้ามาตีมาขานอ่ะบูบ้าจังชาวเนี่ยยาวตัวมาตีไปยาวตัวรำยูมหูบูเช่นละพิวเรอหมู่ตีบีมาขานจีนั่นเนาะไอ้เรามาพยายามกูรู้ไม่จีเอ้คู่มางานเนี่ยด้วยลุงยี่คู่ยาละมหูเดือกว่าเนี่ยเด็กดงอะไรเดี๋ยวเราแบ่งกว่าสุบีพยายามกันเด็กกูสองวิหอมยัน Era de kudoka laga barana di bima biamara menyi ocho nero
No, di azan itu tak allow ni ya. Piamada mei tabshit. Bapa ni. Piya allow doga, eri cima. Pongna perohai pongna jiye tak. Soro, piamada mei ye, acam mei ya siapa, no? Ado. Turun ni awak le ngejeng ngejeng, dulu cibin lah jado. Piya allow ye, piya allow doga, tangkiksa sore buaya. Bayar. Tua puna. Di mana biama dah meja zagaro, biama dah lupa. Sujazu. Sare malah di jaya meba. Elo api biama dah, tap biama dah bok, no? Elo api biama dah ya sizi ini tu, di lupa nano. Jangan lele le kajaro, tak khodaro. Sizi ini meja. Meja lah tuh pay tuh maji de, zatata Allah biama dah ka. ง่าพี่ง่าเนี่ยยี่กูส่วนเบี้ยวรู้ยาเลยได้หนูละได้ปีรอดตามมาทว่าใจน่ะที่เพื่อนเดิมอ่ะที่ทิ้งที่ทิ้งนั้นยามไม่ส่วนง่าเลยโอมายามาเออเมียนยามยาบาลงเออก็เบี้ยมีกูอ่ะเบี้ยนตาเบี้ยมเสียดาวอย่างเนาะเออไปยามไม่ส่วนพี่แก ตู้ตั้งเงี้ยเจนเนี่ยใจเป็นเนาะพยายามลองไปดูเนี่ยแหละตั้งกิจสัตว์ดิสันนามเอกวัดตั้งกิจสัตว์จัดเด็ดตู้เมงลาบาดาพยายามไล่ตัวมาที่มาที่เมื่อเช่นละเอร่าตั้งกิจสัตว์เนี่ยใจเป็นเนี่ยให้ตั้งเงี้ยงานเราดีลูดูดูดูมีเด็กกว่าพี่เนี่ยงานเนี่ยไม่ชินจีจังสัวไม่พยายามติดตามมาเลยทว่าใจเนี่ยนุบอยู่เรื่องลั่นสันงานเนี่ยยี่กูรู้ไปมั้งละเอ๋หกดีเอร่างานเส้นซาดคุ้มสิเด็กกว่า งาดีที่นั่นซีเจงจะเล่าชี้เจ้าขนาดที่นั่นซีเจงยี่กูเพื่อเรื่องมั้งงาอย่างไม่สวยเพื่อตรงนั้นเดี๋ยวว่ามาบูเลยพอไปเนาะไอ้ดอกงาที่นั่นซีเจงมีอะไรอย่างงาเพื่อตามมาลุจูเส้นสายไปเนี่ยลุบอย่างสุดยอดเนี่ยพยายามลองอ่ะเฮ้ตัวไม่ประสงค์จะทุบย้อนหลอนหน้าบีเนาะสิ่งก็จะมาจากอดีตเดียว ไปเลยเช่นนั้นมีบ้าสุดละเอามาดังกงเจ้าสุมีอาบาร์เลยกว่าตัวเราไม่รู้ช่วยรู้งารู้จีบยังละงารู้ว่ามีบ้าเจ้าสุก็สั่งโลโก้มาคงไหนมูเร่ไม่บาริชาวบ้านนี่ละเลยตั้งเงี้ยมาลูกบ้านเนี่ยชาวบ้านขนาดนี้ไรบ้านอยู่ดาวดะกาดูเฟซซี่เซนจีบ้านอยู่โลจีนลาบ้านอยู่ไต้เบียบ้านอยู่ เพราะว่ามีบางคนเจ้าสุดเดียบยันบีดอกเบี้ยอเมริกาอังกฤษบอกมาเป็นเราคงไงเด้งารู้มาซาไหนมาเต้าไหนเยอะกันเนี่ยเฮ้ยว่าสาววันไหนเดล่ะจริงจริงไงว่าตีไหนเดล่ะเอ้ยอะไรจริงจริงไงไปดูเต็มไปกันละดีไปไม่เต็มไปกันละงารู้สาเรื่องอะไรอย่างบ้าอย่างคงไปกันละไปดูเลย ดีแต่ดีอยู่ดีหลังเช้าจะเอาสกับพี่จะเอาตัวนายเอาหลานนายเอาพี่จะเอาสุดจะเอาเต็มไปกันละเช่นน่ะเดี๋ยวสุดที่ขานาโกจีอ่ะไม่ไปไปเด็กขานาลูกพี่เองเช่นน้อไอ้เราไม่เจ้าสุดที่อาสุดละกว่ามันไม่อับบาบูเจ้าสุดเสียงเปลี่ยนมาเลยลูเราล็อกกามาสกัดดูยุ่งมาดูไม่หาไม่ดามหูกว่ายุ่งมาละ ใจเนี่ยลุไม่ได้ลุตัวเมงลาลุมาเจ้าลุยงมาหรอมาด้วยเบียร์สิเนี่ยนะลุยงมาหรอพี่ว่าดามพี่ว่าดามลบเอาเช่นนั้นตัวพ่อเป่าตลาดดอกกามายงมาดูหาเอาแต่จ้างส่งมาพิวอันเดอหมู่กูจูดมาเจ้าอันเดอหมู่กูจ้าง มาพิโอ้อาจจะสกาวไม่หายยุ่งมาดูเพื่อนในวิธีตั้งเงี้ยสุดรอต้องอะไรไม่ไม่ยากไม่ยากเราดูบาลูเลยตัวตั้งเงี้ยใจไม่รู้มาพิโอ้เนาะตั้งเงี้ยยังเก่าหนิเลยตัวมาเก่าหนิมึงเออมาเก่าหนิรู้สุดบาลเนี่ยบ้างเออไอ้เราบูจิมาอยากได้นาบุรีเดียร์ตัวเพื่อนกูมาเจอหน้าเดือดรุ่ยไล่ฉันเนาะไอ้เมงกงเมงกงไม่มีอะไรจะรู้จักเนี่ยรู้บ่เลย
no? Era, tu bego macam ni ada lusia bido, pawai, pawai lusian no melu tido di ma, tengah jin lusia tangkai sa, oh, ngah tengah jin, belu malay biasa semua lu meyau, tu logo logo ma, ngah leda lu meyau, di lu tu yau ma mune adu ni lu lo, macau, tu lo kau meyau, sini no? Macam bulu sobido, terus jangsi tidi net debya ini teh, tangkai sa dotwa tu, tangkai sa balor, tu pay meu kuen bami payu meu, macam awak menada amuri lo, si dome, ceno dilo, pogo nele abau te melau naimu, di jain bi malai mana naimu sobi, dotwa tu, elor ini aman cia. So tu ni kan ni jarang ah, tu orang yang sombari, meyakula. Ya, sombalo meyak lo, tu orang surah, takah somba, nakah somba, tunggah somba lah, lona. Nakah lo sombalo meyak, dolori. Siapa? Dia se somba ni, somba ni lu lu mai pi dong. Siapa no? Xin yin Souma li li ma kwe ghen Pien lai jia wo ma kao mo ra Che da ma Ma la ya Laung ga za da ma Ma la ya Tung zhe chao gong da ma Ma la ya Ngaru ya yore ma Dham yu ma shi zi ya wo Cheta ma apang te ma lo. Eh, so yin jyok diyao kya jyama. Shien la. Tabao pao pao kala. Dengye so ngaro sa yya te yya sangko le ma khamu kwa. Ayya yao ne lu ne apang te ma lo. Ayya tao te lu so apang te ma lo. Siapa? Di lo pujian jaya me kala. Kau bina? Ayah saya ni belum pujian ni. Ayah cionya belum pujian ni. Bayar malah mama muno tizi lagi be. Siapa? Tua ayah saya sayu nama ni rendi. Tuh bapa dah la. Yang yang tizi tau? Siapa? Ero. Loka aku di dalam cah me cina pujian me cina. Soma shirong lo Tadana makwe gen li Na chao ne lu mishi yin Kwe ro ma Shien la Alo piu bhiyan jen zi go shita la A ye chi ne bhi no Thi ang ma sao ne Do aku do re ro miya la bhi Dabha bha da la Ero Tan kai sa ga ro Pinya shi bhi bhi bhe Yung ma du ne tu ma ne mu kwa Shien na lai Chwa ta bhi Eta uzen lo le ke lo ya ma la lo ke lo ke ni ra No? Oh nangan ya taing bhi di ka Bhe nangan ni pa bhyo ra ba Lampin Shien bhiya re nangan ya chua ke bao Bhagay zao tata na bhiu le Eta khana li tha kwa lo Minzaka khana ya tha Kalau menu time bi, abian baru ngaduan lagu ni, ngaruh time bi dia mak kedai mu, beha yeji mula, beh senjata, ngap si belu. Biru yang yeji ni barai pihak nama pene, berapa lagu, ngateh ngak ke awam, siapa? Kuku kuku senjata tu mereka maya menjadi ni bila, senjata ni dek, gua kau tua tua ira be, tidur dek kelu. Tejala Sauchi me Shindra Tadang mong nabji ni ka Ho chidang pao sure Shui dong a yuagli tkuma Tadang ho ye ne Tadang mong nabji ni Pnyari kobi ho en di en Dwa cha jen Landa ka pei chen Ho kong di kong shui yu Ho na di na shao ta jen Sai mo de pshet si jen Lauta jya ge yin No Negeri lo aku kuat, menu elu lani, siap-siap pilu. Kule abai ji, bapa, bapa nama puan ni dah masih u.
di dia aku menurut di aku tu tanlong omala, jadi dia muda boleh langgu buri luka orang kahdi de, siapa? Nego jadi bolu mau melayar dia buka di de, siapa? Cuma gua dalam mula bi kezahia si alu enari meluja bane, pula pada main dalam mula bi ni berpipi bela bi bela bi gua berpipi meluja. Kudo lawa, malu apa le? Enam minggu apa ni lawa ni jalan le? Eno, payah gule, khosui dijui, loka mah payah teh, cici mimi adu. Masih dah, masih dah minggu apa minggu, apa minggu dua dah, lada kacchi, lega ye dua cha lu cha, cini bade dah lu dah sura. Dah minggu payah gule malu ni jalan le. Eh, soga ni dah sura, eh lunge di kong kopi, di ni jalan minggu kincang. Eh, payah mah mah biasa ni. Tahu bilah? Lama biasa ni dek jangan ngalagai dah melu lantak kuah muka pun lentong pau biasa dah melu elah dek poya biasa elah lo biasa melu neta ngadi awal biasa melu langsa lokai dah tu mengelak semua dek siapa siapa pihak tu semua sujud muka yang lama debi si tu campai thara matu yang tengah long debi lalu lampi yang biku tu lalu jadi tangga kuri kong sere. Jauh dah ingat biasa si lebi tu, awam yang suah terjauh mula bi, pihak tangga babi pihak sura i biba mebo. Siapa? Dalam yujara biri, segera yang biri. Siapa? Alu mah tawon si mesi. Biasa ni dek alitari kurang di dek. Siapa yang lakukan apa, mihyo pelawa apa suruh, macam mana laluji selalu mula. Biasa mah biasa. Kalau cuci lecet mah biaya kuda wono, siapa lagi? Kalau tadi naro baru mah dah wong sini, siapa dino? Kalau muda le ya kama, acai mih biaya mah. Tiap buat sejong dua mah biaya lo, macam lo, siapa lagi? Sejong mau sura le lemah deh lima versi bah, no, kuah kuah jam mukli deh bah, no, jina kuah biu bima, hona biu jima biu bah, no. Hari na sembuh bima, ho na biji ma biji bade, biru orang apa, orang biru apa, siapa la? Siapa jina kena? Kami, hello, biar mana? Biar kau, no, mungkin lu mian, cium cium, mungkin lain naja, mabih no, no, hello, biar mana kau, tu pegu, lu jangan mu jangan sibi, lu jangan, lu jangan biru tu, tiada sisi ni ni, lu show ni ni, eh cium ma. Tengah jam sih dia tangkis saja. Dia hari atau bisa begini ya, himo anda tuan ni. Eni cing dia tuah holu, ya. Bahasa ya zaman ten ni mau ya ru ya gaza sura. Siapa lah? Eh, orang ni cing dia mai yang mai cing ni tuah lu mesti buat tu. Dah le ni, tengah macam apa? Tiang si sih kan sabi tengah macam game, eh maya, sama ya, siapa lagi? Betul lu malah tu mah melon lah. Nauka tu mui thar le, thar le tu sih macam. Tu apa tharo? Tu le tak kaya me sura jauh ni. Biba soga thar le kanjia. Namai de biar laro takar le nyai lu kremo telai ye. Ko yuzana adusi de tampin ye ye jibo ma ini ada time me puni lah. Siapa lo? Ngaya dah ni kata tu boleh labi lo tanzu juni ni cedol lo, kanzah ni ya. Biasa ni gua mau bayar bu, zat apa pih dulu bay. Siapa no? Enam ni tu mah, nama ide ten, ayun ten, atau tu, tu tengah je gua bayar cang cang ni. Oh, ngah tengah je. Ngah mahu dah lama sura. Ayeng ngah nama kapi soma melu sini. Aku ngah ga. Tu semua damai ni le jaga, zulul kere tu. Ngata ngaji ngahu songkwa dua kebi. Aku ngahu semua melu, masih lama lah. Lainnya boleh melu. Ye ciri no. Si zing kau na bawa masuk. Semua melu masih no. Bawa semua. Eh? Yaru kau tuin si zing ni sunlo ya na. Papi ada nama masih. Asoma kue no, bawa somi, bawa piatan eh dulu be. Siapa lah? Alu tu bawa apa lah? Naruto tamu si zonga balik.
อสงมาพระญาติเนี่ยอสงมาฤทธิ์เจตสุดรฤทธิ์ดิอสงมาน่ะไม่ใช่งารุฤทธิ์อาลุลุผิดจูมันน่ะตอลุผิดชုံးတော့อเนโซเนเนยเนโซเนอเนตัมมะเนตัมมะอเนมัมมะเนมัมมะชินดล่ะชินมาอเนตัมอเนมัมโมโซดาบาชิมายะอสงมาชิมาลั้นญ่อไม่ใช่เนโกไม่ได้นะพุ ရှင်းလားတင်္ဂါနာနီဘုဆိုနာနီဘုဆိုနာနီဩဘိက္ခတက္ကမကြီးတွေငါဖမ်းပြီးအသက်မွေးနေတယ်တရားမနာရခင်အာဟုသူမန်းကိုမသိဘူးတဲ့တပည့်တော်ငါဖမ်းဆက်လေးဆယ်ရှိတဲ့ဘုန်းကြီးတဲ့အဲ့တော့ဘုန်းကြီးတရားနာပြီးတော့မှဒါအာဟုသူပါလားငါတို့လုံနေတာမဟုတ်ပါလားတပည့်တော်အဲ့ဒီကြမ်းမသိသေးတယ်ဒါမီယိုးဖလားအမေတွေဖေတွေကငါများများရအောင်ဖမ်းနေတယ်တပည့်တော်တို့လူသွားကောင်းတယ်ရှင်းလား เอ้างาบ้านเสร็จเลยนี่เปลี่ยนဝင်ลาลงงาเมียๆปาลายเนี่ยละก้องเนี่ยนี่หลุดตะบี้รอรู้ว่าตั่วตาเป็นห้องกระดงเดออ้อดิใช่มั้ยล่ะเอ้าอกงลงซุบเพคาแกบิเนนโลลุ่ฉินอ่ะลุ่จ่ารอสุบิรู้ว่าทั่วปี้ละล่ะใช่มั้ยใช่มั้ยแล้วมีอสงมาหาเยี้ยจีตาไม่จีอูล่ะไม่จีครับเออลองกะซาอหมู่ดิสุดาโหรงก็เช้ทูได้ลูสุยโคจองโควะเนี่ยทูอ่ะโคจ่ามาบาลุบ่ตินทูจ่าได้ไม่ติด ရှင်းသလားလောင်ကစားအဲ့ဒါပါလေလောင်ကစားကစားစင်မှာလဲပူလောင်ချဲထိုးတဲ့လူဘယ်သူချမ်းသာပါဗျာဟမ်ထိုးနေတဲ့အချိန်ရောချမ်းသာပါဗျာတွဲနေတဲ့အချိန်ရောချမ်းသာပါဗျာတွဲနေချင်းလဲလောဘစောနဲ့ခါအာယုံဆိုင်အာနဲ့ကြိတ်ဒီတစ်ပတ်အပီချိတ်စီးရပါနောက်ပိတ်ကပါခါတလုံးလူနေတာဟမ်ရှင်းသလား လောဘစောတွေတိုက်နေတာထိုးတော့မယ်ဆိုတော့လာသေးတာယုံကားလို့လည်းနေလို့တိုင်ရဗေဒိုင်းမှမယုံပါဘူးတဲ့တဲ့ပေါ့ရင်ပြေးဖို့ကြံနေတဲ့ဒိုင်းကြီးပဲလောင်းမယ်သူမင်္ဂလာနဲ့ရှင်းလားရှင်းပါရှင်းဖွင့်နေနေကိုမျိုးမှာအဲ့ဒိုင်မရှိဘူးကြိုက်တယ်လို့စုံစမ်းကြည့်လိုက်အဲ့တော့အဲ့ဒါလို့ဒါကိုစိတ်ချလာတယ်ဟိုကလည်းချမယ်ထင်ပါတယ်ဘာလို့ဆိုသူရောမမမဟုတ်ဘယ်နဲ့ဟိုကရောပါဘူးရှင်းသ
ကိုယ်ဒီထင်တော့အိမ်ပြစားစရာမရှိတော့ဘူးသဘောပါလားလက်ကန်ကန်ရဲ့အကျိုးလုပ်ဒီကံသမားချင်းရှင်လို့မရဘူးအဲ့တော့သူများအကိုနေရာမှာလာမျောလင်းနေရာမှာလာကိုကိုကိုအကိုရမှာကျင်းတဲ့နော်အချောင်မရခြင်းပါနဲ့အချောင်ကြိုက်ရင်ထိလိမ့်မယ်ထိမှတိလို့ကဲခြင်းမရတော့ရှင်းလိုက်အဲ့ဒီမှာ ပြမဒတူးတငယ်ချင်းကိုတောင်းတပြီးတော့နိုင်ရင်ပြင်ညီလာကနိုင်ညီလာကနိုင်မှာဒီစကားပဲပြောတယ်ငါတငယ်ချင်းပြန်တွေ့ချင်လိုက်တာတန်ကိစ္စဘယ်လိုတော်တာအဆုံးမှဘယ်လိုတော်တာဘယ်လိုစိတ်ကောင်းရှိတာသူ့ဘုရင်သားကိုကြည့်လိုက်တော့လေခုနကအဇာတသန်းနဲ့ဒီပြမဒလို့ပဲပြမဒမင်းကလည်းကြည့်လိုက်သူ့ဖေလက်ထက်ကတရားတော်မင်းညီညွတ်တော်မင်းမြတ်တာတော်မင်းဖြစ်တဲ့အတွက်အချွေရံက အမတန်ပေါ်တယ်မှန်ပါဗျာသူ့လက်ထက်မှာကျိုးလို့ကျဲနေပဲကြံတော့မှန်ပါဗျာယုံရသူလည်းမရှိဘူးကိုဗျာမှန်ပါဗျာကိုကိုယ်တိုင်မဟုတ်တာလှုပ်ထားတဲ့လူကလည်းကိုနားရှိတဲ့လူတယောက်မှမယုံဘူးမှန်ပါဗျာရှင်းလားရှင်းပါဗျာအဲ့တော့စီစဉ်ကကျိုးလို့ကျဲတဲ့ဆိုတော့ငါငါအဖေစီစဉ်တဝက်လောက်တောင်မရှိပါလားအာကုသိုလ်ရဲ့တတ်တိဟာတေကျောက်ဆရာကောင်းပါလားလို့စဉ်းစားတဲ့အချိန်ကျမှဟိမွန်တာက တန်ကိစ္စကဒီမှာတန်းတန်နေတာကိုအဘိညာတကိုးနဲ့သိမှန်ပါဗျာရှင်းတယ်နော်သိလိုက်တော့ဩငါတငယ်ချင်းငါကိုတောင်းတနေပြီအဲ့တော့ဒီချိန်ဆုံးမရမယ့်အချိန်ပဲတဲ့တငယ်ချင်းမိတ်ဆွေကောင်းလို့ရဝတ္တရားအတိုင်းပါတယ်ပါတယ်တငယ်ချင်းမိတ်ဆွေကောင်းလို့ဝတ္တရားမိတ်ဆွေကောင်းဆိုတာကိုတငယ်ချင်းကိုမိတ်ဆွေပျက်စီးမှာကိုမလိုလားဘူးတဲ့ မိတ်ဆွေချင်းချင်းကဲတင်လို့တဲ့ဆန္ဒရှိရမယ်ကဲတင်နိုင်စွမ်းလဲရှိရမယ်အဲ့ဒါလို့ကဲတင်နိုင်သူမှမိတ်ဆွေလို့ခေါ်တယ်မှန်ပါဗျာရှင်းသလားရှင်းပါဗျာစံတော့အတူစံခံတော့မင်းပါတာခံဆိုရင်အဲ့ဒါမိတ်ဆွေမဟုတ်ဘူးမှန်ပါဗျာရှင်းသလားအဲ့ဒါကြောင့်ထိမှသိမယ်ဟမ်မိတ်ဆွေစိတ်ကလည်းထိတဲ့အချိန်ကျမှပေါ်တာခင်ဗျ
ပေးနိုင်ကျွေးနိုင်တော့ရှိနေတာမိတ်ဆွေစစ်တွေမဟုတ်ပါဘူးရှင်းသလားသဘောကပေါက်သလားဟဲ့အဲ့တော့ကျွတ်ပြောနေကြပါရွှေရှိမှမျိုးတော်တာဟင်ကိုနာရရစရာမရှိရင်ဘယ်မျိုးမှမကတ်တော့ရှင်းသလားအဲ့ခုဒီမှာကြတော့ခရီးအလောင်းဆိုတာအမ္မဒါမထူးကျွန်သူပညာရှိသူစိတ်ကောင်းရှိသူဖြစ်တဲ့အတွက်ကဲသင်ငယ်ချင်းတော့ကဲဦးမှာပဲဆိုပြီးတော့ ကောင်းကင်ကနေနောက်ကအချွေရန်ယသိပေါင်း၈000ကျော်နဲ့အတူကြွလာမှန်ပါဗျာယသိဘယ်လောက်လဲ၈000ကျော်အေးတန်ကိစ္စတောထွက်ပြီဆိုတာနဲ့တန်ကိစ္စကိုမြတ်လို့သူတန်ဖို့ထားသူတန်ကိစ္စပေါ်လေစာချစ်ခင်သူတွေလိုက်ပြီးယသိဝတ်လိုက်ကြတာ၈000ရှိတယ်မှန်ပါဗျာရှင်းတယ်နော်အဲ့ဒါယသိတွေဟိမွန်တာကနေကြွလာဖရာရဲ့ရှင်ဘုရင်ရဲ့ဥယင်ထဲမှာဒါရပတ်သဆိုတဲ့ဥယင်ထဲမှာ တရင်သုံးပြီးနေလိုက်အဲ့တော့ဥယင်ဆောင်ကရောက်လာပြီဟာဒီယသိတွေအများကြီးပဲဘယ်ရောက်လာလဲမသိဘူးယသိကောင်းဆောင်မင်းဦးမှာပဲအရှင်ယသိကြီးဘယ်ရောက်လာသလဲဘသူပါလဲဖရာအေးငါတို့ဟိမဝန္တာတော်ကလာတော့ကွာငါနာမည်သံကိစ္စဟေ့မှန်ပါဗျာဘာလဲလဲသံကိစ္စအဲ့တော့မှဥယင်ဘူးဟာဒါဘယင်ကြီးခဏခဏပြောနေတဲ့နာမည်ပဲခဏသတင်းသုံးပါဦးဖရာတပည့်တော်သွားရောက်ရှောက်ထားပါဦးမယ်တပည့်တော်ပြန်လာသည့်တိုင်အောင
တွေကုန်မလဲဘာညာပေါ့လေအဲ့တော့ဘာမှမဖြစ်ပါဘူးဗျာဥယျာဉ်ထဲမှာယသိတွေရောက်နေတယ်ဗျာဟေးဘယ်ကယသိတွေလဲဟိမဝန္တာကလည်းဗျာအဲ့ဒါခေါင်းဆောင်ယသိကြီးကသူ့ကိုယ်သူတန်ကိစ္စလို့ပြောပါတယ်မင်းကြီးဟာဒါငါတွေ့ကျင်နေတဲ့ပုဂ္ဂိုလ်မဲ့လာသွားမယ်ဆိုပြီးတော့ချက်ချင်းအစောတလင်ထွက်တယ်မှန်ပါပါဗျာရှင်းတယ်နော်မှန်ပါပါဗျာတကယ်ဆိုရင်တော့ရှင်းမရင်တခါထွက်ဟဲ့အဲ့လောက်ချက်အောင်စောင့်မနေနိုင်တော့ချက်ချင်းအစောတလင်တွေ့တော့နောက်ကကိုရံတော်နဲ့သက်တော်ဆောင်တွေကလည်းကပြုကသောကမျောလိုက်လာတာပေါ့လေမှန်ပါပါဗျာလိုက်လာပြီးတော့ရှင်းမရင်ကဘယ်မှာလဲဆိုဒီဥယျင်ထဲမှာလို့ပြောတာ ਨੇ ဥယျင်အဆက်ရောက်တာ ਨੇ နဖူးကသင်ကျစ်ရွှေသင်ကျစ်အုတ်ဆောင်ပေါ့ဗျာသရဖူးပေါ့ဗျာချွတ်လိုက်မင်းမြောက်တန်စာတွားလိုက်ရတဲ့အကုန်ချွတ်လိုက်ပါပါရှင်းတော့တာမီရတုတန်လရတုအစရှိတာတွေအကုန်ပေးလိုက်နောက်လိုက်နောက်ပါအောင်အပ်လိုက်တယ်ငကောကမအရဲဘူးရှင်းသလားအခုအကုန်ပါလို့လေအပ်လိုက်ယသိယဟန်ရှိဘူးအဲ့ဒါလို့လက်နဲ့ကင်ဆောင်ပြီးမလားအပ်ပါပါရှင်းသလားယာဒူးဂုံတိန်နဲ့မလားပူဇော်ခြင်းနဲ့ဆိုရင်ဖူးမျောမန်လျှော့ရှင်းလားရှင်းပါပါအဲ့ဒါပသိနေသိကောသလမင်းကြီးလို့လဲဒီတိုင်းပဲဘိမ္မသာရမင်းကြီးလို့လဲဒီတိုင်းပဲမင်းကောင်းမင်းမြတ်မှန်သမျှဟာဒီကျင့်ဝတ်ကိုစောင့်ထိန်တယ်မှန်ပါပါအဲ့တော့ဘုရားအကြောင်းတော်ဒီနေရာမှာယသိကြီးတွေဒီမှာသတင်းသုံးတယ်လို့ဒါဘုရားမဟုတ်သေးဘူးနော်မှန်ပါပါယသိလို့သတင်းသုံးရလို့သိလိုက်တာနဲ့ဒါတငယ်ချင်းစီသွားမှာပါမှန်ပါပါသို့တော့တငယ်ချင်းပဲသူဘာဖြစ်နေပြီလဲယသိဖြစ်နေပြီဖြစ်တဲ့အတွက်သူမင်းမြောက်တန်စာတော်ရရဲအကုန်ချွတ်ထားခဲ့ပြီရွှေချီနေငါစချော့အနောက်ကတက်တော်ဆောင်စစ်သူကြီးကိုအတ်ထားခဲ့ပြီးတော့မင်းတို့ဒီမှာနေကြဟုတ်ပြီနော်ဆိုပြီးတော့ခြေချင်းပဲဆင်းလျှောက်သွားတယ်ယထာဘော်တော်မရှိတော့အတူอยู่ဇာလေးတွေရှင်းသလားအဲ့ဒါတခါတဲ့ရောက်ကြတော့နှစ်ယောက်စကားဆုံးပြောကြပြီးတော့အရှင်ဖေအားတပည့်တော်ကိုပြစ်သွားရက်တယ်ငါပြစ်တာမဟုတ်ဘူးပြစ်အောင်လုပ်တာမင်းဟမ်မသူတော်တရားနဲ့သူတော်ကောင်းနဲ့မတည့်ဘူးကွာသူတော်ကောင်းဟာမသူတော်နဲ့ပေါင်းဖော်လိမ့်မရှိဘူးဟဲ့ခုမင်းမဖြစ်နေလေပူလောင်နေပါပြီမှားမှန်သိနေပါပြီဆုံးမတော်မူကွာနေလို့လည်းမရဘူးစားလို့လည်းမဝင်ဘူးအဲ့လိုလဲမပြောဘူးဒုက္ခတွေရောက်နေပါပြီဆိုတော့မှအေးမှတ်ထားကွယသိယဟန်တန်ကမိဘဆရာကိုသတ်သူဖြတ်သူမပြောနဲ့နှုတ်နဲ့စော်ကားသူပင်လျင်ငရဲမှာအနှစ်သိမ့်ပေါင်းများစွာအနှစ်သိမ့်ပေါင်းများစွာဆိုတော့လူသက်နဲ့မထင်ပါနဲ့ဟိုးပရဏိမိတဝတ္တဗောဓိနတ်သက်နဲ့သိမ့်ပေါင်းများစွာမှန်ပါပါရှင်းသလားရဏိမိတဝဒဝတိဆိုတာလူပြည်ကနေစတုမာရိနတ်ပြည်အောက်ဆုံးကနတ်ပြည်ကလူပြည်နှစ်900မှာတရက်ဒါဝရိန်သားကနှစ်တရာမှာတရက်ယာမာကနှစ်200မှာတရက်ဒီလို20 20တိုးသွားမှာမှန်ပါပါဗျာရှင်းသလား
အဲ့ဒီနတ်တဲ့နဲ့ခံဝစီလေးတွေပြောတာရှင်းတယ်နော်တကောလုံးမိဟုံးတောက်ပြီးသံပြင်းပူပူကြီးပေါ်မှာနေရမယ်တဲ့တခါဗဇက်ကနေပြီးတော့အပုံနဲ့နေဟာ30ယူဇနာတိုင်တိုင်တက်ရှင်းတယ်နော်အဲ့ဒီအပုံနဲ့နန်လိုက်ယုံနဲ့ခမည်းတော်ကျုပ်တို့တန်မှန်လူဆိုမျက်လုံးမှာကျွတ်ထွက်သွားမယ်အနံ့ဘယ်လောက်ပြင်းတယ်လဲဆိုတာရှင်းသလားဒါမိဘကိုစော်ကားသူဗဇက်ကယဟန်တန်ကာကိုစော်ကားသူဆဲရဲသူရှင်းသလားအဲ့ဒါဗဇက်ကိုတန်ချိန်ကြီးတွေနဲ့ဖဲပြီးတော့အဲ့ဒီမှာတန်တွေကဲမြူရရှင်းသလားရှင်းပါပါတဘောဟောပေါ့သလားအဲ့ဒါဟောပြီစာဟောနေပြီဗြဟ္မဒမင်းကြီးကဒါမိဘကိုပြန်စော်ကားသူပြန်ပြောသူပဲရှိသေးတယ်ကွာအဖသတ်သူတို့ရဲ့ငရဲဟာကိုယူဇနာပတ်လည်ရှိတဲ့တန်လောင်အိမ်ကြီးထဲမှာပါတယ်လေတန်လောင်ပါပါကိုယူဇနာပတ်လည်ရှင်းတယ်နော်အဲ့ဒီတန်လောင်အိမ်ကြီးထဲမှာမိကြီးကအပြည့်အဲ့ဒီအပြည့်ထဲမှာပတ်ပြေးနေရမှာအပေါက်၄ပေါက်ရှိတယ်ဘယ်အပေါက်မှမပွင့်ဘူးရှေးပေါက်ကကြည့်ရင်နောက်ပေါက်ကပွင့်နေတယ်ထင်တယ်ဖြတ်ပြေးတယ်နောက်ပေါက်ရောက်ရင်ပိတ်နေတယ်မှန်ပါဗျာအဖသတ်သူရှင်းသလားရှင်းပါဗျာအဲ့ဒါခုနကလိုပဲမောလာပြီဆိုရင်ဘောကငရဲသားတွေကငမားကြိတ်လိုတန်ကြိတ်ကြီးကြီးတွေနဲ့လမ်းချိတ်ပြီးဆွဲတင်မယ်တင်ပြီးရင်ဗဇက်ကိုအဲ့ဒီတန်ကြိတ်တွေနဲ့ဖြဲပြီးတော့တန်ရည်ဘူးတွေလောင်းချပါဘာတွေလောင်းချတန်ရည်ဘူးလောင်းချတော့အသေးနှလုံးအစုပ်ကြောက်ကအလုံးအကုန်လောင်းပြီးထွက်သေးသလားဆိုတော့မသေးဘူးပြန်ကောင်းလာတာနဲ့မစင်စားရမယ်ရှင်းလားရှင်းပါဗျာ။ဘာစားခိုင်းလဲ။မစင်စားပါဗျာ။အဖသတ်သူတို့တွားရမယ်ငရဲ။မှန်ပါဗျာ။ရှင်းလား။မစင်မစင်ဘုံကိုစားပြီးတာနဲ့မိကြီးတွေနဲ့ပြန်ချ။မှန်ပါဗျာ။ရှင်းတော့။အမိသတ်သူကြတော့တစ်မျိုးဟိတ်တယ်။အမိသတ်တဲ့လူတွေကြတော့မစင်ပင်ပုတ်တီထဲမှာကိုတလံမြတ်အောင်ရှိတဲ့လောက်ကောင်ကြီးတွေကဝိုင်းစားတာကိုခံရမယ်။သူများမစင်ပုံတွေထဲမှာမစင်စားပြီးနေရမှန်ပါဗျာရှင်းလားရှင်းပါဗျာခုဒီအိမ်ထဲကလောက်ကောင်နေမြင်မှုမှာပေါ့နော်အဲဒီလိုပဲငရဲမှာတန်လောက်ကြီးတွေတလန်တလန်လောက်ရှိတဲ့တန်လောက်ကြီးတွေနဲ့အပေါ်ကနေအဲ့ဒီတန်လောက်တွေကြိုက်လို့အပေါက်ပေါက်တဲ့နေရာငရဲသားတွေကအပေါ်ကတန်တူနဲ့ထုသေးတယ်မှန်ပါဗျာအမိသတ်သူမှန်ပါဗျာရှင်းလားရှင်းပါဗျာလက်စားသူမဟုတ်မမှန်လောက်သူများကြတော့သူများအံဘတ်စားရပါလေသူများအံပါစာမဲ့တန်တွေခြေတည်နဲ့တခါတဲ့ထိုးနဲ့ပြီးတော့လက်ပံပင်ငရဲဟုတ်ပြီနော်ကျိန်ပိုက်ချောင်းငရဲကျိန်ပိုက်ချောင်းဆိုတာတင်းတုံးသားလို့မြည်နေတဲ့ကျိန်ပိုက်တွေရစ်ထားတဲ့ကြားထဲမှာဒီကောင်ကိုပြစ်ချမအပိုင်းပိုင်းအတစ်တစ်ကြမယ်အောက်မှာဒဲအိုးနဲ့ကြော်ထားတယ်ရှင်းလားဒီလိုသိပြီလားမသိပဲခံရမှာလားသိပြီးခံရမှာเอ้ยตัวตะบ้าลัดลาบ้าโกซ้าได้ลูกงวยโดไปได้ลูกหละอัญญ์คู้ซ้าตัวมันตะมะหะตัวเมียอั่นบัดโกซ้ายามเกโกกุฏาโกแผ่บีซ้ายามครูขะเหมียวโดไปปัดวินเจมาปิฏฐาผิดนี่ดาดิตะบงนี้ชิเอริปิฏฐาเนี่ยขะเหมียวโดถุยไล่แต่หนักตะด้วยชินดล่ะมะตอลောบะวิตมะลောบะชาซ้าตัวดิตริท้าเสียခင်ဗျားတို့မျက်စိနဲ့မမြင်ရလို့မကြောက်ကြပါနဲ့သီးသူတွေအနေနဲ့ကတော့အပြည့်ခင်ဗျာမှန်ပါပါဘုရားဒါကိုယဟန်သံဃာမြတ်လမ်းသွားရင်မြို့ထဲရွာထဲထွက်သွားရင်လက်ရမ်းမလျှောက်နဲ့ပြောတာလက်ရမ်းလို့တီလာရှိတဲ့ပုဂ္ဂိုလ်လက်ရမ်းလိုက်အဲ့ဒီပိဋ္ဌာတွေအကုန်လွင့်ကုန်မှန်ပါပါဘုရားရှင်းလားရှင်းပါပါအဲ့ဒါဘယ်သူတွေကဖြစ်သွားတာအေးလေတပည့်တော်တို့လို့လူတွေလို့ပြောရှင်းလားရှင်းပါတယ်ဗျာသဘောပေါက်သလားအာမသူတို့တို့တွေမထင်နဲ့ကို့မှာအဲ့ဒီအကျင့်นี่အကုန်ရှိတယ်မှန်ပါပါဗျာရှိမရှိရှိပါတယ်ဗျာကျုပ်ကစိုးရှိခိုင်းတာလားခင်ဗျားတို့မှာရှိနေတာလားရှိပါပါဗျာအဲ့ဒါသတိထားအတူတူချင်းရှင်ကြည့်ဘသူကသာခြင်းကိုကပဲသာတယ်ခင်ဗျာစီးပွားရေးလဲကိုကသာခြင်းသာသမီးချင်းပြန်ရင်ရောဟင်အဲ့ဒါချိုးရင်မဟုတ်မတန်မှာမတန်တရားလုတ်တော့မှာသိကြတယ်ရှင်းလားရှင်းပါပါဘုရားသဘောပေါက်သလားသူတော်ကလတ်လာဘဟုတ်မတော်လောဘဝိသမလောဘနဲ့လတ်စားသူတဲ့
အညွန့်ခူးစားသူများသည်သူတစ်ပါးထွေးအံဖတ်ကိုစားရနှတ်ချွဲသလိပ်ကိုစားရရှင်းလားအချိန်ပြည့်ခန္ဓာကိုယ်ဟာပူလောင်နေတယ်သူများပူအောင်လုပ်ခဲ့တာဟုတ်အဲ့တော့ကိုယ်ခန္ဓာကိုယ်လည်းဘာဖြစ်လဲပူလောင်နေတယ်မိတွေတောင်းရှင်းလားအဲ့တော့ငရဲကန်းတွေကိုလေတကန့်ချင်းပြောပြတယ်အဖသတ်သူခံရမယ်ငရဲအမိသတ်သူခံရမယ်ငရဲယဟန်တန်ကဆေးရည်ပြမသူစော်ကားသူခံရမယ်ငရဲရှင်းတယ်နော်လက်စားသူတို့သွားရမယ်ငရဲစစ်သူကြီးသွားရမယ်ငရဲသဘင်သည်သွားရမယ်ငရဲအကုန်လုံးရှင်းပြမှန်ပါပါဗျာသဘင်သည်များကြတော့သဘင်ကြိုက်တဲ့လူအပျော်ပါကြိုက်တဲ့လူတွေမဘူပါနဲ့ဟိုရောက်ရင်လဲဇတ်စင်ကြီးနဲ့မိလောင်မြေပေါ်မှာမိလောင်နေတဲ့အဝတ်စားတွေဝတ်ပြီးကရှင်းလားရှင်းပါဗျာသဘောပေါက်သလားတပည့်တို့ပွဲသိကြိုက်တာကိုရီးယားကားဆိုလက်မလွတ်နိုင်ဘူးဆိုသေချာတဲ့ဟိုမှာလဲမီးလောင်နေတဲ့ TV ကြီးရှေ့ပါရှင်းသလားမပူနဲ့သဘောပါသလားဤဒါဖြင့်ဘယ်လိုအကျိုးပေးမလဲတူတော့အကျိုးပေးမလဲဘယ်လိုအကျိုးပေးမလဲတူတော့တခုချင်းဟောပြလိုက်တော့ဗျမရကြောက်လာအရှင်ဘုရားကဲပါဦးဗျာမင်းပြုတဲ့အမှုငါတော့ကယ်လို့မရဘူးရှင်းလားရှင်းပါပါဗျာမင်းပြုတဲ့အမှုကိုကယ်လို့မရဘူးပြုထားတဲ့အမှုအတိုင်းသင်ခံရမှာပဲမှန်ပါပါဗျာသို့တော့ပစ္စုပ္ပန်မှာအဲ့ဒီအမှုအတွက်ပူဆွေးငိုကြွေးနေရင်သင်နှခါနာလိမ့်မယ်မှန်ပါပါဗျာဟုတ်ပြီနော်အခုလဲဆင်းရဲမယ်နောင်လဲဆင်းရဲမယ်အဲ့တော့သင်ဟာမသေးခင်ခုချိန်ကစပြီးကောင်းမှုကိုပြုပါမှန်ပါပါဘာကိုပြုလဲကောင်းမှုကိုပြုပါတဲ့လူတိုင်းမမိုက်ဘူးမမားဘူးတဲ့လူဆိုတာမရှိပါဘူးတဲ့အဲ့တော့မားတာတွေကိုပြန်တွေးမနေနဲ့တော့ရှေ့ဆက်မမားအောင်ရှင်းသလားယေရှေ့ဆက်မမားအောင်ကြိုးစားထိမသိမယ်ထိအောင်စောင့်ကြမလားမထိကြသေးဘူးလားမေးကြပါတယ်ခင်ဗျားတို့ဒါမှမထိသေးဘူးဆိုလဲကြုံမပြောတတ်တော့ရှင်းသလားရှင်းပါပါမထိသေးဘူးလားရှင်းပါပါမပြင်သေးဘူးလားရှင်းပါပါဟမ်ဟိုအောက်ကလူတွေရှင်းပါပါမေးရအောင်မဟမ်သူတို့နဲ့ကိုယ်နဲ့မြင်ရတာမဟုတ်တော့ဒါမှတစိမ့်ဆန်ဆန်ဟောနေရတာသိစင်မပြေဟမ်ဟိုအောက်ကလူတွေပြင်းပါလားအဲဟုတ်ပြီဟုတ်ပြီသဘောပါလားအဲ့တော့အားလုံးထိနေတာတော့သိကြတယ်နော်မှန်ပါပါဗျာသိကြပြီလားသိပါပါဗျာထိနေမှန်ကောသိပြီလားသိပါပါဗျာသူတို့ကတွေမကောင်းတာလားကိုယ်မကောင်းခဲ့တာလားကိုယ်မကောင်းပါဘူးအเจ้าမကောင်းလို့ကိုယ်မကောင်းပါဘူးအเจ้าကောင်းရင်ကိုယ်မကောင်းပါဘူးအနေတက်မှအနေတက်ပါအဲ့ဒါနဲ့ဗျမဒမင်းကောင်းမှုကုသိုလ်လို့အဲ့တော့ဒါနာကောင်းမှုပြုရင်ဒီလိုစည်းစိမ်ချမ်းသာတွေရတယ်လူပြည်အကြောင်းဆောင်နတ်ပြည်ဘုံပေါင်းဆိုတော့ဒီလိုဒါနာတွေလုပ်ရင်နတ်စည်းစိမ်ဆိုတာဒီလိုกว่าတဲ့မင်းတို့အခုချိုးချိုးချမ်းချမ်းချွေချွေတာတာနဲ့လူတန်းပေးကန့်နိုင်ရင်တကယ်ချင်းတဲ့နတ်ပြည်စည်းစိမ်ဆိုတာဟေးမင်းပေးရတာနည်းနည်းပါဟိုရသွားတော့ရှာစားစရာမလိုတော့ဘူးဟမ်ငတ်တဘဝกว่าရှင်းလားခုမဟုတ်တာလှုပ်စားလို့သူများခိုးဝက်စားမယ်ဆိုသေရင်ငရဲသွားမယ်ဖြည့်ရဘဝငရဲကလွတ်လာတဲ့ဘဝတိုင်းမှာဥစ္စာပစ္စည်းရှားပါရှိတဲ့စည်းစိမ်မတည်မြဲဘူးဘဝဝိုက်လိုက်ဒီကလှိလိုက်နဲ့ကုန်ရောရှင်းလားအဲ့ဒါခိုးပြစ်တဲ့လားရှင်းသလားဟဲ့အဲ့တော့ငရဲမှာအတီးတီးလောင်ကစားသူတို့ရဲ့ငရဲတီးတန့်ရှိပါတယ်ဘုရားအကျေဟောထားတဲ့အခုအချိန်မရလို့ဦးဇင်းတို့ဒါချုံလိုက်အဲ့တော့အသီးသီးဟာဘယ်ငရဲမှသက်တာမှမဟုတ်ဘူးဆိုတာတော့မသိကြဘူးလားအဲခုတိရိစ္ဆာန်တွေကြည့်ပါကျွဲတွေနွားတွေမရှိဘူးလားရှိပါတယ်ကောက်ရိုးတွေမနိုင်မနှင်းတင်ထားလဲဆွဲရချတာကြည့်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 နေဟမ်အဲ့ဒါဘယ်သူတွေထင်တော့အဲတို့ဘုန်းကြီးဘက်ကပြောရင်တော့ဘုန်းကြီးတွေပဲသူများလူသာတန်းတာစားထားပြီးတော့တာဝန်မကျင်ရင်လဲဆွဲရမှာပဲဘုရားကိုပြောတာပါနော်သူမင်္ဂလာကိုယ့်အကူသတိပေးတယ်သူများမပြောရဲပါဘူးရှင်းလားရှင်းပါဗျာသဘောမပေါက်သလားခုခင်ဗျားတို့လူရာတန်းတာစားတာသူမင်္ဂလာစားရတယ်ဆိုတာခင်ဗျားတို့လူရာတန်းတာဆိုတာသူများထွေးအံပတ်နဲ့တူတဲ့
ဆွန့်လွတ်အပ်တာတွေစားနေရတယ်ဘာမှဂုဏ်ယူစရာမရှိဘူးဝတ်ထားတဲ့သင်္ကန်းဘယ်လောက်ကောင်းပါလဲပြောပြောသူများလူတာဝတ်ထားတာဟင်တန်ကသဒိမပါကိုပိုင်မဟုတ်တဲ့အတွက်ဂုဏ်ယူစရာရှိပါဘူးဝန်ကြွားစရာလည်းရှိပါဘူးနေနေတဲ့ကြောင်းဘယ်လောက်ကောင်းပါလဲပြောပြောသူများလူထားတာပါရှင်းလားတမလို့ဦးဇင်းတို့နာခဲ့မှာအခုလဲရွာလေးရွာတဲပေးနေပါအဲ့တော့ရှင်ပြဘယ်လောက်လူခဲ့တုံးတယ်ငါလူခဲ့တာတော့တပြားမပေါဘူးကငါပွဲစားဟမ်သူများလူလိုက်တာစုပြီးငါတဆင့်သွားလူပေးတာပါဟမ်ဘုန်းကြီးကအမေရပေးတာသပိတ်သလုံးသင်္ကန်းသုံးတယ်အဲ့ဒီသပိတ်ကလေးတောင်အခုမရှိရှာဘူးရှင်းသလားအမေပေးတဲ့သင်္ကန်းလဲစုပ်ပြတ်နေလို့အခုမရှိဘူးအဲ့တော့မူရင်းလက်ငုတ်တောင်မရှိတော့ပါဘူးလို့ရှင်းသလားအများစုပေါင်းလူတာကိုငါပွဲစားသွားလူတာဘယ်လောက်တွေမပြောပါနဲ့ကွာကုညီတိုင်ဖို့အတိတ်ကမှန်ပါပါဗျာရှင်းသလားရှင်းပါပါငါတို့ဘုံကံလေးရှိသလောက်ပေါ့တို့မှာတော့ဘုံကံနေပါလေရှင်းတယ်နော်သိမ့်ဘယ်နှထောင်တွေဘယ်ရည်ပြောမနေနဲ့ကိုလုံးနိုင်သလောက်ကလေးပါလို့လုံးပေးနိုင်တာဒါပေမဲ့အားရတယ်လည်းမရှိဘူးတင်းတိမ်တယ်လည်းမရှိဘူးတကယ်လုံးပေးလိုက်ချင်တာတော့အားလုံးဘုံတိုင်းတန်ခံရှတ်တာကြီးတွေစောက်ပြီးတော့နေကြစမ်းဒီလိုလူလိုက်ချင်တာအရှင်ဗျာအဲ့လိုလူတို့ဟိုလူတွေပြင်းကုန်ပြီတဲ့အေးဘာမှလုံးမစားရအောင်ငါထောက်ပံ့နိုင်လေငါဝမ်းသာလေပဲရှင်းလားရှင်းပါတယ်ဗျာတဘောပေါက်သလားမိကိုတိတ်ကိုလူပလိုက်ခြင်းသေးတယ်ကျင်းတတ်သလားဤတဘောပေါက်သလားခုတော့ဘုံကံလေးကနည်းနည်းဆိုတော့ဓဏီလေးနဲ့ကကလေးနဲ့ချပေးပြီးမင်းတို့ကမင်းတို့ဆောက်ဆောက်ခါငါပေးမယ်ဒါမှအိမ်ပေါ်တဲ့ပတ်စံပါမှာဟုတ်ဗျာရှင်းသလားဒီလိုလုပ်ရတာဒီလိုလုပ်ရတာကိုအိမ်ကိုဆောက်ကြဆောက်ခါငါပေးမယ်ဒီလိုတက်လာရင်မင်းတို့ဆန်စီစားငရုတ်ချက်သွုံအုတ်ခွက်ပကံကလုတ်ပြရအောင်မဘာမှမရှိတော့တပြက်စီးလဲထားတဲ့အတိုင်းပဲရှင်းသလားအဲ့တော့ဒါတွေဟာကရုဏာတရားရှိသူတွေအတွက်ကြကိုချင်းစားစရာတရားတန်ဝေရှိသူအတွက်ကြတော့တန်ဝေခရစရာဒီနေ့သထေးကြီးမနဲ့ပြန်တရောင်းစားကြီးဖြစ်သွားတယ်ရှင်းသလားဘယ်ဟာမြဲတယ်လဲဘယ်ဟာပိုင်တယ်လဲလောကမှာမြဲတယ်ဆိုတာမရှိပါဘူးခင်ဗျာ။ပိုင်တာလဲမရှိပါဘူးခင်ဗျာ။သဗ္ဗေသင်္ခါရာမရှိပါဘူးခင်ဗျာ။အလုံးဟာဖြစ်ပြီးရင်မရှိပါဘူးခင်ဗျာ။ဘာသစ္စာဒုက္ခသစ္စာ။ဒီဒုက္ခသစ္စာကြီးအတွက်နဲ့လောဘဒေါသမောဟဖြစ်เสียရှိသလားမရှိပါဘူးခင်ဗျာ။ဝိသမလောဘတွေတက်เสียလိုသေးလားလိုပါဘူးခင်ဗျာ။ဒါဖြင့်ရတဲ့ဘဝကလေးကိုအမျက်ထုတ်ကြဖို့မလိုဘူးလားလိုပါဘူးခင်ဗျာ။အဲလူဘဝရလာတယ်ဆိုတာကောင်းမှုလုပ်မလို့လားလားမှန်ပါပါခင်ဗျာ။ရှင်းသလားကြည်နိုင်ငယ်ချင်းလောက်တာလူလားတလိษံလားတလိษံပါဗျာလူပုံနဲ့တလိษံနေမဖြစ်စီနဲ့ပါပါအမီးမပါတဲ့တလိษံနေမဖြစ်စီနဲ့ပါပါကြည်နိုင်ငယ်ချင်းလောက်တာပါလေတလိษံပါဗျာနိုင်ရာစားတာတလိษံပါဗျာရှင်းသလားကိုချင်းစားစိတ်ကင်းမဲ့တာတလိษံပါဗျာအကုသို့အမှုရဲရဲလောက်တာတလိษံပါဗျာကိုသို့မပြုတ်တတ်တာတလိษံပါဗျာရှင်းသလားရှင်းပါဗျာလူဖြစ်ကြပြီလားဘုသူကဘုသူမေးရမှာငါလူဖြစ်ပြီလို့ပြောရင်အောင်ကြိုးစားစမ်းပါမှန်ပါဗျာရန်လေလူကြားတဲ့ကြွားမနေနဲ့မပန်တိုက်တဲ့ပန်းနာဘူးတယ်မလားမှန်ပါဗျာဟင်ပန်ထားပြီးကိုယ်နဲ့တန်မမသိမတန်မမသိမှန်ပါဗျာရှင်းသလားမှန်ပါဗျာဖယားကတော့ဘူးသလားမှန်ပါဗျာတေရဲတင်းပါလားဟင်တေရဲတင်းပါလားဟမ်ကိုကိုကိုတော့ကြပန်းကြီးခေါင်းပေါ်တင်ပြီးမှချမရပြုမရဖြစ်မယ်နော်ရှင်းသလားဒါဖြင့်ဖရာကျေးဇူးကုံကိုတိပြီးကြတော့ဘူးအောင်ကြိုးစားပါဖရာနဲ့တွေ့အောင်ကြိုးစားပါခုခေခုကာလကြီးမှာဖရာနဲ့တွေ့နိုင်မတွေ့နိုင်ဖရာနဲ့တွေ့နိုင်မတွေ့နိုင်အဆုံးမနဲ့တွေ့ရင်ဖရာနဲ့တွေ့တာအဆုံးမကျေးဇူးကိုသိရင်ဖရာနဲ့တွေ့တာပဲရှင်းသလားမျက်မှောက်ဖိုးရဖို့ဆိုတာကျေးဇူးကုံမသိရင်ဥပကကြီးလိုတွေ့တယ်လို့ဖြစ်မှာပေါ့ဟမ်ငါနာမည်အနန္ဒစိနဆိုဟုတ်ပေရအာဟုသောအမေအာဟုသောတောင်လှုပ်သွားသေးတယ်အာဟုသောဆိုသူတဲ့ငယ်တယ်လို့ပြောတာသူကအသက်သာကြီးနေတာပဲဖယားနဲ့ဂုံချင်းဘယ်သူကကြီးလဲဖယားကြီးတာဒါဟုသူကသူ့ကိုယ်သူတော့အကြီးပဲဥပကကသူသားလောက်ရှိသေးတာဆိုကြီးပြီးတော့ဟုတ်ပေရအာဟုသောဟုတ်ပေရဟုတ်ကောင်းဟုတ်ပါလိမ့်မယ်အာဟုသောငါရှင်ဟင်ဦးမေသူကရှင်းသလားအဲ့ဒါလမ်းပေးဖဲဆင်းသွားတယ်ပဲကိုကိုကိုထင်ကြီးနေတဲ့ကောင်နေမှာပါရှင်းသလားသဘောပေါက်သလားအဲ့ဒါသူဖယားနဲ့တွေ့သလားမတွေ့ဘူးဗျပဲပင်းတိုးတယ်ဖယားနဲ့မတွေ့ဘူးအခုပြိဋိနိဗ္ဗာန်ဆံသွားပြီမဲ့တို့တွေ့အောင်လုပ်လို့
ဖယားတခင်အစ်စ်တွေ့အောင်လုပ်ကြမှန်ပါဗျာရှင်းသလားရှင်းပါနှလုံးသားထဲမှာဖယားရအောင်တည်ပါမှန်ပါဗျာရှင်းသလားဒါဝဥဒုမင်္ဂလာလာလာမေးတယ်ရှင်ဖယားကိုကြောင်းသိစောက်တော့မယ်ဆိုတော့ဖယားတည်မလားတည်ဘူးလို့မှန်ပါဗျာမင်းတို့ပြောတယ်ဖယားမတည်ဘူးလို့မှန်ပါဗျာဟင်ငါညာတိုင်းဖယားတည်ပေးနေမှန်ပါဗျာကြီးတောင်မကြီးနိုင်မှန်ပါဗျာရှင်းသလားဒါတွေပါလုံးဘုရားလိုရှင်တယ်မှာဘုရားဆုံးမှာဂိတ်မဂိတ်ဂိတ်အောင်လောက်ရမယ်ဆိုတာသိမသိသိပါဘူးအဲ့ဒါလောက်သိရင်ကိုကျုပ်တယ်တဲ့ဘုရားတွေအဲ့မှာအုတ်ပြချပြီးပြီရှင်းသလားငါနေ့တိုင်းဘုရားတည်နေတာကွာသဘောပါသလားအဆောက်အုံဘုရားနဲ့ယင်တဲ့ကဘုရားဘယ်ဟာအရေးကြီးလဲယင်တဲ့ကဘုရားအရေးကြီးတို့ဗုဒ္ဓဘာသာဒီမှာယင်တဲ့ကဘုရားပြောင်းနေရှင်းသလားဘုရားဘွဲတဲ့အယက်ဆိုင်နေဟင်6កောင်ជិនលីហឹព្រះបွယ်ទេហឹសាប់បွယ်ជីយ៉ាឆេងឆេងទេមិនចိုက်តារីព្រះមិនលោកណែសូរារីជីប៉ាប់លែលោកពីព្រះបွယ်ហឹអពងជីវិញឈីដែរព្រះပြောက်ရှင်းឡាបွယ်លែពីយោមិនសិនសររីណានលុសុនជីឡောင်းមើលសូលុមិនឈីတော့သောပါဒလားဒါဗုဒ္ဓဘာသာပြည့်နေတယ်လည်းမပြောဘယ်လိုပြောမလဲရှင်းလားဖယားမသိတရားမရှိတန်ခါပါပြောက်နေမှန်ပါပါဗျာကျင်တတ်လားဤဘုရင်ပြောတာလွန်သလားလွန်ပါပါဗျာခင်ဗျားတို့သိရောသိရလားသိပါပါဗျာဟုတ်ပြီဒီတိုင်းနေရာမှာလားစူးစမ်းကြရမှာစူးစမ်းပါဗျာတဝူးတယောက်ထဲကောင်းနေရုံနဲ့မရဘူးတော့မှန်ပါပါဗျာသို့တော့အားလုံးလိုက်မပြင်နိုင်ရင်ကိုကိုကိုတော့ပြင်ပေးပါတဦးစီတာဝန်ယူရင်တော်ပါပြီ။ဒီနေ့တရားနာပရိသတ်အားလုံးတရားနာလာကြတဲ့ပုဂ္ဂိုလ်အားလုံးကိုယ်ကိုယ်ကိုယ်တာဝန်ယူပေးကြပါလို့မေတ္တာရပ်ခံပါတယ်။ရှင်းတယ်နော်။အားလုံးကိုမေတ္တာနဲ့ရပ်ခံပါတယ်။တောင်းလဲတောင်းပါပါတယ်။သာသနာကွယ်ပါလိမ့်မယ်ခင်ဗျာ။ကြိုးစားပြင်ပေးကြပါ။ရှင်းသလား။အဲ့တော့ဘုသူ့ပေါ်မှာမူတည်လေ။အဲ့ဒါဒီမှာနတ်ပြည်စည်းစိမ်တွေပြောပြပြီးတော့ကုသိုလ်ကောင်းမှုသီလဒီဘလိုလုံအောင်ထင်းရတယ်တမာရီဘလိုပွားရတယ်လို့ရှင်းပြလိုက်တော့အော်ဒီလိုလုံလဲရပါသေးလားဆိုတော့မာမာဖုရားဖုရားတပည့်တော်ကြိုးစားပါမယ်ဆိုပြမတတ်တက်တာရရပါမှန်ပါပါဘုရားအဲ့ဒီနေ့ကစာပြီသူကောင်းမှုကြီးလုံအဲ့တော့အစာတသမင်းလဲသူသားသတ်လို့သိရတာပါပဲဒီသားပြမတတ်လဲသူသားသတ်တော့သိရတာပါပဲတတိတံပါကံဇနေတီအမွေဇိုးတွေဖြစ်သွားတယ်မှန်ပါပါဘုရားရှင်းသလားတို့လဲနောက်လာမဲ့လူတွေကိုဟမ်မစင်ကြဲတဲ့သာသနာပေးမလားပေးပါဘူးဗျာမမွန်မြတ်တဲ့အချက်นี่လက်ဆင့်ကမ်းမလားကမ်းပါဘူးဗျာဘုသူ့ပေါ်မှာမူတည်လဲပေးပါဘူးဗျာကျေနပ်သလားနောက်လာနောက်သားတွေမစင်ရဲမချွတ်တဲ့မပြည့်စည်အောင်ငါတို့လိုအဖြစ်ဆိုးတွေနဲ့မကြုံရအောင်တန်ကောင်းသမီးကောင်းမျိုးစေ့ချကြပါပေးပါဘူးဗျာရှင်းသလားအားလုံးသဘောပါသလားဒါဖြင့်သတိထားဝရိယဆိုင်ပညာနဲ့ကြည့်ဘသူကိုဘသူကြည့်မလဲဘသူကိုဘသူကြည့်မလဲဘသူကိုကိုကြည့်ပြီးသီလသမာဓိပညာသိက္ခာပနေရကျင့်အဲဒီလို၃ရကျင့်မှဒီမှာဗြဟ္မာမင်းကြီးလက်နေသာထိုင်သာရှိပြီးတော့ဘဝကိုသူချမ်းချမ်းသာသာနေလို့ရသွားတယ်ဒါပေမဲ့သေတော့ပဲသွားတယ်ငရဲသွားတယ်ရှင်းသလားဟိုအဖတ်တတ်တဲ့အကုသိုလ်ကံကကြီးနေတော့ကယ်လို့မရဘူးခုခင်ဗျားတို့အမိတတ်ဘူးလားတတ်ပါဘူးဖတ်တတ်ဘူးလားတတ်ပါဘူးပြန်ပြောဘူးလားတော့မမေးတော့ဘူးနော်မမေးတော့ဘူးကိုကကိုသိတယ်ဟမ်အမိတတ်ဘူးလားတတ်ပါဘူးဖတ်တတ်ဘူးလားတတ်ပါဘူးတန်ခါသိမ်းခွဲဘူးလားတတ်ပါဘူးရှေ့ချောင်းဆရာတော်နဲ့နောက်ချောင်းဆရာတော်ရန်တိုက်ဘူးလားတတ်ပါဘူးဟမ်အေးစေတီနဲ့ဟိုဘက်မျိုးပါနဲ့ရန်တိုက်ဘူးလားမေးရအောင်ပါမေးရအောင်ပါခင်ဗျားတို့ရှင်းသလားတန်ခါသိမ်းခွဲဘူးရင်တော့တတာပဲမရတော့ဘူးရှင်းသလားသဘောပေါက်သလားအဲဖရာတော့မရှိလို့သွေးစိမ့်တယ်တယ်ဘာတွေမလုပ်ဘူးပေါ့ရှင်းတယ်နော်ဒါဖြင့်အဲ့ဒီလိုအလုပ်တွေဟာခုချိန်ပြင်မထားရဲ့နောင်လုပ်ဖြစ်ချင်းလုပ်ဖြစ်နေမှာရှင်းသလားဟမ်ပြင်ချိန်ရှိတော့ပြန်လိုက်ရှာဒါအောင်မလို့ကရောတဲ့နေရာမိဘထဲ့ကရောလို့ပြောတာနောက်ကောင်နေရိုင်းကုန်ပြီ
ဟမ်ရိုင်းနေပါလေဆိုမှခမရတို့ကရှာရှည်ပြီးမိဘဖြုတ်ပြစ်တယ်ဘယ်သူမှအကြံပေးတယ်မသိဘူးရှင်းလားကတော့တိုင်းသာသာရရရဲရဲတင့်တင့်ညီညီညွတ်ညွတ်ဖေးရမှာဖရာယရဏတရားယရဏသံဃာယရဏယရဏမြတ်သုံးပါးတို့နဲ့မိဘဆရာသမားတို့အာရှိပါရှိလို့ဆက်မှာမိဘနာကြထစ်ထစ်နေနောက်ကိုပြန်ကျင့်တာနော်တနိုင်ကလုံးလှဲ့ပြောနေရတယ်ဘာလို့ဒီဟာဖြုတ်ပြစ်ကြတယ်မသိဘူးရှင်းလားအချိန်ချင်းကတော့တောင်ဒီအပြစ်ကကျေးမှာမဟုတ်ဘူးမိဘပြန်ပြောဘူးကြလားကျုပ်လည်းမလွတ်ဘူးရှင်းသလားခုမှအမေဖေပြုစုခြင်းမရှိတော့သဘောပါသလားမရှိတော့မှလှုပ်ရှင်လို့မရတော့တော့ဒါလေးတွေအမေဖေမှတ်ပြီးတော့လှုပ်ပြီးနေရသဘောပါသလားကိုကြီးရောက်လာတာအမေတွေပဲဒါမတော်ဘူးတဲ့အမေမရှိဘူးဟမ်ကိုရှင်ရောက်လာတာအဖေတွေပဲမတော်ဘူးတဲ့အဖေမရှိဘူးအဲ့တော့ငါ့မေငါ့ဖေတော့သွားပြီမသွားသေးတဲ့လူတွေလို့အောင်မသဘောပါလားရှင်းတယ်နော်ဒါဖြင့်သာသနာတော်ကြီးလဲပြည့်နေတယ်လူမျိုးလဲပြည့်နေတယ်မမေ့ပါနဲ့မပြောက်ခင်ကြိုးစားကြပါနော်ထိမှမသိစေနဲ့ထိမှမသိစေနဲ့ထိမှသိရင်မမီတော့ဘူးမထိခင်ကသိအောင်လို့လောလောဆယ်မှာတော့တို့လွတ်နေသလားထိနေပြီလားအေးသေဖို့ကြံတော့တာရှင်းတယ်နော်အဲ့တော့မသေးခင်အသေးမဥခင်ညာဆိုတာပါလေအကောင်းအဆူပိုင်းခြားသိတာညာလူမှန်ရင်အကောင်းဆိုအကြောင်းကျိုးအမှန်မှန်ကိုပိုင်းခြားသိရမကောင်းတာကိုကောင်းတာကိုလှုပ်အောင်ဒါမို့ကောင်းမှုမှန်သမျှလှုပ်ဖြစ်အောင်လှုပ်အားလုံးတညီတဲ့အိုးစမကောင်းမှုမှန်သမျှမကောင်းမှုမှန်သမျှမလောက်ချနဲ့မကောင်းမှုမှန်သမျှမလောက်ချနဲ့စိတ်ကိုဖြူအောင်ထားစိတ်ကိုဖြူအောင်ထားဆိုတာနုညာနဲ့စိတ်ထားသိမ်မွေ့တဲ့နှလုံးသားအကောင်းမြင်ဝါဒစိတ်နှလုံးကိုနုညံ့အောင်လေ့ကျင့်ပါရှင်းသလားဟဲ့ငါငါအတ္တတွေရအောင်ဖယ်ဖြစ်ပါလောကမှာကိုယ်ပိုင်တာဘာရှိကိုယ်မှာရှိတာခန္ဓာဘယ်နှပါအကျဉ်းချုပ်လိုက်ရင်ယုတ်တရားနဲ့နန္တရားနဲ့ယုတ်တရားအဲ့ဒီယုတ်နံကောမြဲသလားမြဲပါဘူးယုတ်ကောမြဲသလားမြဲပါဘူးနံကောမြဲသလားမြဲပါဘူးအဲ့ဒီမမြဲတဲ့ယုတ်နံကိုပိုင်သလားပိုင်ပါဘူးကိုကိုမှမပိုင်မဲနဲ့ဘာပိုင်လဲဘာမှမပိုင်ဘူးဆိုဘာမှပိုင်စရာမရှိဘူးမပိုင်တာကြီးအတွက်နဲ့လောဘဒေါသအဖြစ်ခံမလားအဘုဒ္ဓဖြစ်ခံမလားလူပြစ်မရှုံးစေနဲ့ညံအရေးကြီးပါရှင်းလိုက်အဲ့တော့အတိညာဏ်ရှိလို့ပါခေါ်တယ်လူဖြစ်ပြီလားလို့ကိုကိုကိုမေးမကောင်းမှုကိုရှောင်နိုင်မှလူမကောင်းမှုဆိုမလုပ်ဘူးကွာအဲ့ဒါမှပါလေလူကောင်းမှုမှန်သမျှလုပ်ဖြစ်အောင်လုပ်ရဲတဲ့တတ္တိရှိမှလူရှင်းသလားသဘောပေါက်သလားမကောင်းမှုမှန်သမျှမလုပ်ချနဲ့ပြောကောင်းမှုပါသမျာလုတ်ဖြစ်အောင်လုတ်နိုင်မှဘာဖြစ်မလဲလူရှင်းသလားအဲ့တော့ငရဲဆိုတာရှိမရှိရှိပါရဲ့အပြစ်ပြုသူဟာခံရမလားမခံရဘူးလားမကောင်းမှုပြုသူဟာပြုနေတုန်းကချမ်းသာသလားချမ်းသာပါဘူးဗျာပြုပြီးတော့ချမ်းသာပါဘူးဗျာနောင်မနောင်တတာနဲ့ဆိုင်ရင်စောစောကပြင်ရရင်မကောင်းဘူးလားမကောင်းပါဘူးဗျာအဲထိမှသိတာလူမိုက်ချမ်းသာပါဘူးရှင်းသလားမထိခင်ကသိရမယ်ကျင်းရသလားအချိန်မီတုံးပြင်ထားကြသာသနာမကွယ်ခင်လေပြင်ထားကြပြက်တာတော့ပြဲနေပြီနော်ရှင်းသလားပြဲနေမှန်ကောသိပလားသိပါရဲ့ဒါပြန်ပေါ်ဆာနေချိန်လားပြုပြင်ရမယ့်ချိန်လားအားလုံးရင်လဲသွားမှဆိုရင်မရတော့ပါဘူးဒီနေ့အာဖဂန်နစ္စတန်ဗုဒ္ဓရုပ်ဘွားတော်ကြီးတွေအကြီးကြီးရှိတယ်ဟိုအီဂျစ်ထိရှိပါဒါပေမဲ့အိန္ဒိယအာဖဂန်နစ္စတန်အဆရှိတဲ့နေရာတွေမှာရုပ်ပွားတော်နဲ့ဆင်းတူတော်တွေပဲကြံခဲ့တယ်ဗုဒ္ဓဘာသာသဘောပါသလားဒါဖြင့်တန်တန်ဖရာအဋိကလားညံဖရာအဋိကလားဘယ်ထဲကိရမရှင်းသလားခမည်းတော်နှလုံးသားထဲမှာဖရာမကိရင်သာသနာကွယ်ပြီရှင်းသလားဟဲ့အဲ့တော့မကွယ်ခင်စူးစမ်းဖို့သင့်မသင့်
Dari cha. Wariya sai. Pinya neji. Pinya neji lo kanaba naba. Vaiche ji ji pshibiye. Badisa. Badisa. Tire nyanga. Tira ga. Nam khana malara ga. Tisa bana chekai. ဒီကဲ့သို့သစ္စာလေးချက်တစ်ပြိုင်တည်းကိမ့်မှာဒါလေးတန်တရားဝတ်တွင်းကလော့ကင်းနိုင်မှာဖြစ်တဲ့အတွက်ဒေဝဒဗြဟ္မဒတ်တို့လိုထိမှတိသူတွေမဟုတ်ဘဲနဲ့မထိခင်ကတိပြီးတော့အချိန်မီပြင်နိုင်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဒီညတရားပွဲဒီမြနဲ့နားကြစို့